group the ten ဌာန ရဲ့ အပတ်စဉ် radio အစီအစဉ် ကနေ ကြိုဆို ပါတယ် ကျမတို့ ရဲ့ အပတ်စဉ် radio အစီအစဉ် ကတော့ တိုင်းသား ဒေသ တွေ က အဖြစ်အပျက် တွေ နဲ့ ဆက်ဆက် တဲ့ သတင်း တွေ ကို စုစည်း တင်ဆက် ပေး နေ တဲ့ အစီအစဉ် ပဲ ဖြစ် ပါတယ် ရှင် ဒီ တစ်ပတ် မှာ တင်ဆက် ပေး မယ့် သတင်း တွေ က တော့ စကိုင်း တိုင်း ဒေသ ကြီး ကတာ မြို့ ရဲ့ မှာ စစ် ကောင်စီ ရဲ့ ကား နှစ်စီး ကို ဒေသ ခံ PDF တပ် တွေ နဲ့ KIA တပ် တို့ က ပူးပေါင်း ပြီးတော့ ချုံခိုး တိုက် ခိုက် ခဲ့ ပါတယ် စစ်တပ်က အာဏာ သိမ်း ပြီးတဲ့ နောက် 9 လ တာ အတွင်း မှာ ကယား ပြည်နယ် ဂရင်းနီ ပြည်နယ် ထဲ မှာ စစ် ကောင်စီ တပ် တွေ ရဲ့ အကြမ်းဖက် တပ်ဖြတ်မှု တွေ ကြောင့် ဒေသ ခံ ပြည်သူ 86 ဦး သေဆုံး ခဲ့ ရပြီး တခြား လူခွင့် ရေး ချိုးဖောက်မှု တွေ ကို ခံ နေ ရတဲ့ သတင်း အပြည့်အစုံ ကချင် ပြည်နယ် KIO ထိန်းချုပ် နေမြေတွေက COVID-19 ကူးစက်မှု အခြေအနေ NCA ပြည်ရက် အဖွဲ့ တွေ ရဲ့ ငြိမ်းချမ်း ရေး လုပ်ငန်းစဉ် ဦးဆောင် အဖွဲ့ PPST ရဲ့ အစည်းအဝေး အပြီး ဆုံးဖြတ်ချက် သတင်း တွေ နဲ့ အတူ တိုင်းသား ဒေသ တွေ က တခြား စိတ် ဝင်စား စရာ သတင်း တွေ ကို စုစည်း တင်ဆက် ပေး သွားမှာ ဖြစ် ပါတယ် ရှင် ကတာမျိုးကနေ ဗမော် မျိုးဘက်ကို အထွတ် ကားကြီးခွင်းလို့ ခေါ် ကြတဲ့ ကျွဲစီး နွားစီး အနီးမှာ စစ်ကောင်စီ တပ်က ကားနှစ်စီး ကို ဒေသခံ PDF တပ်ဖွဲ့တွေနဲ့ ကချင် လွတ်လပ်ရေး တပ်မတော် KIA ပူးပေါင်း တပ်ဖွဲ့တို့က ချုံခိုး ပြော့ တိုက်ခိုက် ခဲ့ကြတယ် လို့ သိရ ပါတယ် ဇူလိုင်လ 9 ရက်နေ့ ည 6 နာရီ ခွဲ အချိန်ခန့်က တိုက်ပွဲ စတင် ဖြစ် ပွား ခဲ့ ပြီးတော့ နှစ်ဖက် ပစ်ခတ်မှုတွေ 나ယူ ဝက် ကြာညင်း ခဲ့တာ ပါ စစ်ကောင်စီ တပ်တွေက မြို့ရင်းကို ပြန်လည် ဆုတ်ခွာ ခဲ့ရတယ် လို့ ကတာမျိုးအမတ်ရက်ွက်မှာနေထိုင်တဲ့အသက် 50 ကျော်အမျိုးသမီး 2 ဦးကပြောပါရတယ် စကိုင်းတိုင်းဒေသကြီး ကတာမျိုးမှာနေထိုင်တာနှစ်ပေါင်း 50 ကျော်လောက်ရှိပြီဖြစ်ပေမဲ့ အခုလိုမျိုးပောက်ကွဲတန်တွေ တနက်တန်တွေ တိုက်ပွဲတန်မျိုးတွေကို ပထမဆုံးကြားဘူးခြင်းဖြစ်တယ်လို့ အဲ့ဒီအမျိုးသမီးကဆိုပါရတယ် အရင်ကတော့ PDF တပ်ဖွဲ့တွေနဲ့ စစ်ကောင်စီတပ်တို့ တိုက်ပွဲတွေဖြစ်ပွားခဲ့တဲ့နေရာက ကတာမျိုးကနေ 10 မိုင်လောက်ဝေးတဲ့ မူတာကြီး မူတာလီတဝိုက်မှာဖြစ်ပြီး အခုကတာမျိုးအနီးထိ ကပ်ပြီးတော့ဖြစ်လာတယ်လို့လည်းဒေသခံတွေကပြောတာပါတိုက်ပွဲဖြစ်ပြီးတော့အချိန်အနည်းငယ်အတွင်းမှာတော့စစ်ကောင်စီတပ်ဘက်ကလေယာဉ်မြန်နှစည်းပြန်တန်းသွားတာကိုလည်းတွေ့ရတယ်လို့ကတာမျိုးကန်တအူးကပြောပါတယ်ပြီးခဲ့တဲ့ဇွန်လ 24 ရက်နေ့ကမိုးရာကြီးကြေးရွာအရှိတ်ဘက်စင်ကူးရွာအနီးမိုးပင်မြို့လမ်းစုံနဲ့ရွှေချောင်းကုန်းအနီးမှာတိုက်ပွဲပြင်းထန်ခဲ့တာကြောင့်ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရကြောင်းနဲ့ ပြီးခဲ့တဲ့ဇွန်လ 3ရက်နေ့ကလည်းကတာမျိုးရဲစခန်းအနီးကအထက်တန်းကြောင့်အမှတ်တင်မှာဘုံးပေါက်ကွဲမှုတွေဖြစ်ပွားခဲ့ပါတယ်ဒီမိုးရာကြီးကြေးရွာအုပ်စုအတွင်းကိုတော့စစ်ကောင်စီတပ်ဖွဲ့တွေကဇွန်လ 31ရက်နေ့မှာ PDF အဖွဲ့တွေရှိတယ်ဆိုပြီးတော့တိုက်လေရင်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာလည်းရှိပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့ဂရင်းနီပြည်သူတွေလူခွင့်ရေးချိုးဖောက်ခံနေရတဲ့အကြောင်းကိုဆက်ပြီးပြောပြပါမယ်ဆွေအာနာသိမ်းပြီးတဲ့နောက်စစ်ကောင်စီတပ်တွေရဲ့အကြမ်းဖက်မှုကြောင့် 9 လတာကာလအတွင်းမှာဂရင်းနီပြည်သူ86ဦးအသက်ခံခဲ့ရတယ်လို့ဂရင်းနီလူမှုအသင်းဖွဲ့များကွန်ရက် KCSN ကပြောပါတယ် အခုတပ်ဖြတ်ခံရတဲ့သူတွေဟာတိုက်ပွဲအတွင်းမှာတပ်ဖြတ်ခံရတဲ့သူတွေရှိတဲ့အပြင်စစ်ကောင်စီတပ်ဘက်ကအကြောင်းမဲ့ပစ်ခတ်မှုတွေကြောင့်သေဆုံးရတာဖမ်းဆီးချုံနောက်ခံရပြီးတော့မှတပ်ဖြတ်ခံရတာဆွေးဆောင်ပြည်သူတွေအတွက်စားနပ်ရိတ်ခါတွေတွားသေးတဲ့အခါမှာတပ်ဖြတ်ခံရတဲ့သူတွေဖြစ်ပြီးအခုတပ်ဖြတ်ခံရတဲ့သူက 86ဦးရှိတယ်လို့အတည်ပြုထားပေမဲ့အဲ့ဒီအရေအတွက်ထက်လည်းပိုပြီးတော့များနိုင်တယ်လို့ ဂရင်းနီ လူမှုအသင်းဖွဲ့များကွန်ရက် KCSN ပြောရေးဆိုခွင့်ရှိသူခူးကိုရဲကပြောပါတယ် အခုတပ်ဖြတ်ခံရတဲ့သူတွေထဲမှာ ဂရင်းနီ ပြည်သူ့ကာကွယ်ရေးတပ်က သူတွေနဲ့အရက်သားပြည်သူတွေပါဝင်ပြီးများသောအားဖြင့်ကတော့ ဒီမော့ဆို မြို့နယ်က အရက်သားတွေဖြစ်ကြတယ်လို့ KCSN ပြောရေးဆိုခွင့်ရှိသူကဆိုပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အကြမ်းဖက်မှုကြောင့်သေဆုံးသူတွေပြင်ထိခိုက်ဒဏ်ရာရရှိသူတွေနဲ့ဖမ်းဆီးခံထားရသူတွေလည်းရှိနေတယ်လို့ခူးကိုရဲကဆက်ပြောပါတယ် ဂရင်းနီ ပြည်နယ်မှာသာမကမြန်မာတိုင်းနိုင်ငံလုံးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အကြမ်းဖက်တပ်ဖြတ်မှုကြောင့်သေဆုံးသူက 899 ဦးဖမ်းဆီးခံထားရသူကတော့9012ဦးရှိတယ်လို့ နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့ ဇူလိုင်လ 9 ရက်နေ့အထိ ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ရှင် ကချင်ပြည်နယ်ဘက်မှာတော့ COVID-19 ကူးစက်မှုတွေဆက်ပြီးတော့တိုးလာနေပါတယ် ကချင်လွတ်လပ်ရေးတပ်မတော် KIO ထိန်းချုပ်နေမြေအတွင်းမှာလည်း ဇူလိုင်လပထမပတ်ထဲမှာ COVID-19 အတည်ပြုလူနာတွေတိုးလာနေပြီး လိုင်ဇာမှာအခုဆိုလို့ရှိရင် အယောက် 20 မိုင်ဇာယာမှာ 2ယောက် ရှိလာတဲ့အတွက် မိုင်ဇာယာကကျောင်းတွေကိုတစ်ပတ်အကြာပိတ်လိုက်ပြီးဖြစ်ပါတယ် COVID-19 positive အတည်ပြုလူနာတွေတွေ့လာရတာကြောင့်လိုင်ဇာနဲ့မိုင်ဇာယာမြို့လမ်းတွေဖြစ်တဲ့ သွန်ပုံကိန်းနဲ့ မိုင်ဇာယာအတွင်းမှာရှိတဲ့စာသင်ကျောင်းတွေဖျားကျောင်းတွေအားလုံးကိုဇူလိုင်လ 10ရက်နေ့ကနေဇူလိုင်လ 18ရက်နေ့အထိတပတ်အကြာပိတ်မှာဖြစ်တယ်လို့
Akula Kone Mapulote, COVID 19, Yoga, Tasi Nene, Comti, Siwe, Pima, Topian, Libare, Mazayamaro, Jolila Koneanega, Wiala Dure, Dega, Nayaga, COVID 19, Posted Luna, Pier, Tipu Nanke, Biro, Liza Bama, Garo, Jolila, Tawianega, Wiala Dure, Dega, Liama, COVID Potresi Gera, Pietello, Kiaoye, COVID 19, Yoga, Tasi Nene, Comti, Atuyemu, Pumuji Lapai, Hewam Gap, Yobare, Aku Potresida Lunari, Kayo Tato Name Rega Mahotalo, Katimpinea Lurilam Hopulo Sobare. Along has said Anna, Tambirena, Joneyare, Lonjon Yetini Reta, Kayo Tato Name Rego, Wiala to Relo Sobare. Kayo Tato Name Rega, a wind track gateway guru, COVID 19 Kusamu, Kagwe Tasi Naye Dra, Julila Nayani Rega, Beta Gabime, a Kaka Mumuja, Wiala to Regoro, Sisipiro, Winkwin Pigay Yane, Kulomio. A debut lunari, Drishi Laya Jim Pietello, Kia Wap Yobare. Natown Nase Gunit and Nipalone, Natown Naseta Kunit, Seanama thinking Galati. Kiao Tato Name Rema, COVID 19 Yoga Kusamu Mashigabi me, Akune Mashla Laga Sabro, Aku Julila Patama Abati, Wiala Duri Tegane, Yoga Kusa Kayadure Shila Gaya, Lizama Yang Nase, Mazayama Nayak Susupang, Nasen Nayak Shibi, look the Yavarish. NCAPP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 P
ဒီနေ့ကျွန်တော်တို့ရဲ့ပတ်စံရေဒီယိုအစီအစဉ်ကနေကြိုးစားပါရယ်လက်ရှိငင်းချင်းရေးဆွေးနွေးမှုတွေကိုဆက်လက်လှုပ်ဆောင်နိုင်ဖို့ PPST ရဲ့အဖွဲ့ဝင်အဖွဲ့အစည်းတွေထက်ကခေါင်းဆောင်တချို့ကိုငင်းချင်းရင်းလုပ်ငန်းတွေအတွက်ပြန်လည်တာဝန်ပေးအပ်ခဲ့တယ်လို့လည်းနိုင်အောင်ငေးကဆက်ပြောပါရယ်ခေါင်းဆောင်အဖြစ်မွန်ပြည်သက်ပါတီဒုတိယဥက္ကဋ္ဌနိုင်အောင်မင်းပုံမူကြီးဆိုင်ငန်
ပြည်ထောင်စုကနေပြီးတော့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 ပြည်
Sipone, Du Ogata appear Champi Pianle Tutangi Kamsi, RCSSka Ogata, Botoji Yuesidoga, Tawin Yugejaraba, Natan Sako Kune Maro, Bomuji Mudu Sipoga, PPST Ogata Yarugani, no Twakebi, Bomuji Yuesika Apoya Yahi Gansa appear Select Tamuera Pipari. ဒီပီအက်စတီအဖွဲ့ရဲ့နောက်ထပ်သတင်းတစ်ပုဒ်ကိုဆက်ပြီးတင်ဆက်ပေးပါမယ်။ငင်းချင်ရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPST အဖွဲ့တစ်စုံလုံးနဲ့စစ်ကောင်စီတို့ဂျာမာဆွေးနွေးမှုတွေကိုရပ်ဆိုင်ထားမှာဖြစ်ပြီးအန်ဂျီစာချုပ်လက်မှတ်ရေးရိုးစဉ်ကပါဝင်ခဲ့တဲ့အတိတ်သက်တေနိုင်ငံတွေရဲ့အကူအညီတွေကိုရယူပြီးတော့ငင်းချင်ရေးလုပ်ငန်းစဉ်တွေကိုဆွေးနွေးမှုနဲ့သာဆက်လက
PPST SCW Gani, a Kulumu, some Pialetin Pitelo, PPST, Pioye Sukinshitu, Nay Amunia, Pioare. General the SCA counter for Moose and Kana Yatabido, General Dago, Nisuniwe, a counter for Huma Bono, the Pawimbo, the Atita, the Ningamiane, Akunia Ubido, the Celes, no son of them. Nay Amunia, Dame Gala Lungan Singa, Nilan did the coup Pimelo, Sapioare. ကျွန်တော်တို့ဒီငွေရင်းကြီးမှုအတိတ်တရပေါ့နော်ဒီငွေရင်းကြီးကိစ္စကိုကျွန်တော်တို့ကဒါဆွေးနွေးမှုပဲနောက်ဆုံးရလာကဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့အဲငွေဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့ဒါကျွန်တော်တို့ဆက်လက်ပြီးတော့ကောင်တယ်ပေါ့သွားမယ်နောက်တစ်ခုရှိတာကကျွန်တော်တို့ဒီကျစ်ဆက်မှာကျွန်တော်တို့ဒီအတိတ်တရအစီအတိတ်တရနိုင်ငံဒီပုံကြီးရအခုကြီးရယူပြီးတော့ဆက်လက်
win a poet siri in the The poet chinsi yet, muada dang, ninchan yellow and see a county for Murugo. Sell a low song queen she, low night on me, except your body. The FBSD net, the general
ဒီနေ့ရဲ့ဆွေးနွေးပွဲမှာဒီအစ်အစိုးရကျွန်တော်ဆွေးနွေးတော့ကျွန်တော်တို့သူ့ဆုံမှုမှာတော့ကျွန်တော်ခဏရပ်ထားမှာဒါပေမဲ့ပါလက်ထွေးအနေနဲ့တစ်ဖွဲ့ချင်းအနေနဲ့တပါတီလေးချင်းအနေနဲ့သူ့ဆုံမှုတော့သူရဲ့ပါတီရဲ့ယက်ဒီချက်အနေနဲ့ပြောလို့ရပါတယ်ခင်ဗျာဒီPPST တခုလုံးနဲ့ဒီSES EU တခုလုံးနဲ့ဆွေးနွေးမှုတော့ရပ်ဆိုင်တာပဲခင်ဗျာ NCS အချုပ်မှာပါရှိတဲ့ငင်းချမ်းရေးဆွေးနွေးမှုဆိုင်ရာအကောင့်အဖွဲ့မှုတွေကို PPST အနေနဲ့ရက်ဆိုင်ထားမယ့်စုပမဲ့လေးဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးလူ့အခွင့်အရေးဆိုင်ရာကိစ္စရပ်တွေပြည်သူလူထုတွေရဲ့အသက်အိုးအိမ်ကာကွယ်ရေးစောင့်ရှောက်ရေးဆိုင်ရာကိစ္စရပ်တွေကို NCS အပြည့်ရအဖွဲ့တွေရဲ့ငင်းချမ်းရေးလုပ်ငန်းစီဦးဆောင်အဖွဲ့PPST အစည်းအဝေးကိုအွန်လိုင်းကနေသတင်းလေးရက်တာကျင်းပခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးမှာPPST စုဖွဲ့မှုဆိုင်ရာကိစ္စရပ်တွေ လက်ရှိပြည်ထောင်စုအတွင်းရင်ဆိုင်နေရတဲ့နိုင်ငံရေးလူမှုရေးနဲ့အထွေထွေအကျပ်အသေးတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။NCA အပြည့်ရအဖွဲ့တို့ကတော့ရှမ်းပြည်ပြည်လေးထူထောင်ရေးကောင်စီRCSS၊ကရင်အမျိုးသားအစည်းအရုံးKNU၊မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးABSDF၊ချင်းအမျိုးသားတပ်ဦးCNF၊ကရင်ငင်းချမ်းရေးကောင်စီKNLAPC၊ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ်PNLO၊ရခိုင်ပြည်လူမျိုးရေးပါတီAFP ကရင်အမျိုးသားဒီမိုကရေစီအကျိုးပြုတ်တမတော်DKBA မွန်ပြည်တပ်ပါတီNMSP နဲ့လာဟုဒီမိုကရက်တစ်စီယုံLDUတို့ကြားပါရရှင်ခရီးစစ်ဘေးရှောင်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကချင်းချောက်တာအတင်းအဓမ္မခိုင်းစီတာနဲ့ငွေကြေးတောင်းယူနေတဲ့ကိစ္စတွေအပြင်လူခွင့်ရေးချိုးဖောက်မှုတွေကိုလှုံ့ဆော်ခဲ့တယ်လို့ခရီးနီလူမှုအသင်းအဖွဲ့များကွန်ရက်KCSN ကပြောဆိုလိုက်ပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေကကရခရနီပြည်နယ်ဒီမော့ဆိုမြို့နယ်ထဲမှာရှိတဲ့မြလဲရွာကျေးရွာအုပ်စုနဲ့ထီဘိုဂလိုကျေးရွာအုပ်စုအတွင်းရှိစစ်ဘေးရှောက်စခန်းတွေထက်ကိုဝင်လာပြီးလူခွင့်ရေးချိုးဖောက်မှုတွေကိုလှုံ့ဆော်ခဲ့တာဖြစ်တယ်လို့စစ်ဘေးရှောက်တွေရဲ့ပြောဆိုချက်ကိုကိုးကားပြီးတော့ KCSN ပြောရေးဆိုခွင့်ရှိသူခူကိုရကပြောပါတယ်သူကIDPစခန်းတွေကအာဒီစစ်ကောင်စီတပ်တွေကရောက်လာတယ်လေဆိုတော့ IDP စကားမှာရှိတဲ့လူတွေကိုသူတို့ရေခတ်ခိုင်းတယ်ပြောတယ်နောက်ပြီးမှဒီမေးတွေချက်ခိုင်းတယ်ပြောတယ်အဲ့ဒီတစ်ခုပေါ့နော်နောက်ပြီးမှလူထုကိုစိတ်ချတာလည်းရှိတယ်နောက်ပြီးမှအခုကျတော့ဟို IDP စကားမှာရောက်ပြီးမှ IDPတွေရဲ့ပိုင်ဆိုင်မှုလို့ပြောရမလားအဲ့ဒီပိုက်စာတွေကိုလည်းသူတို့တောင်းယူသွားတယ်စစ်ဘေးရှောက်စခန်ထဲမှာရှိတဲ့စစ်ဘေးရှောက်ပြည်သူတွေပေါ်လူခွင့်ရေးချိုးဖောက်မှုတွေလှုပ်ဆောင်နေတာဒီမကပဲ ဒီမော့ဆိုမြို့နယ်ထဲကကျေးရွာတွေအတွင်းထဲမှာရှိတဲ့ဒေသခံတွေတူလောင်ထားတဲ့ဆန်စပါးနဲ့မွေးမြူထားတဲ့အိမ်မွေးတိရစ္ဆာန်တွေကိုပါဖန်ဆီးယူဆောင်သွားကြတဲ့ဖြစ်စဉ်တွေနဲ့လူခွင့်ရေးချိုးဖောက်မှုအမျိုးမျိုးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလှုံ့ဆော်ခဲ့ကြတယ်လို့ခုကိုယ်ကဆက်ပြောပါတယ်။နောက်ပြီးမှတချို့ရွာတွေမစဲဥပမာဒီမော့ဆိုဆိုရင်ကျွန်တော်အတိတွေရှိတယ်အဲ
ပြီးတော့တိုင်းသားလက်နက်ကင်တော်လိုင်းအဖွဲ့စည်းတွေကဒေသခံပြည်သူတွေအတွက်ဖွင့်လှစ်ပေးထားတဲ့ကျေးရွာအခြေပြုစေဘေးခန်းတွေကိုဖျက်ဆီးတာစေခန်းထဲမှာရှိတဲ့စေဝါးတွေကိုယူဆောင်သွားကြတယ်လို့ KCSN ကဆိုပါတယ်ဒီလိုမျိုးလူကိုရင်ချိုးပေါမှုတွေကိုစစ်တပ်အနေနဲ့ဟိုးရင်ကလေးကလူသူအရာပေါင်းနဲ့တိုင်းသားဒေသတွေကကျေးရွာတွေမှာကျူးလွန်နေခဲ့တဲ့ဖြစ်စဉ်တွေဖြစ်ပြီးဆရာနာသိမ်းပ
China lene gain tolan yet twe ja tai pwe phit phwa la dilo pidu ga go yet PDF do ne le sit kaun si tet do ja tai pwe phit phwa la ke ba de tai pwe rue twin data kan pidu rue ha sit kaun si tet ye tat phyet khan ya chin phan si nei set khan ya chin ne chi kai dan ya shi chin do pyin sit be lo ya data rue go twet pi ti shaung ni ja ya de twe ni dai sa taw ye pyin a phe phe ga a khe khe myu myu ne yin sai ni ya ba de naw bi ni ein rue ဖျားကြောင်းတွေလည်းဖြက်စီးခံခဲ့ရပါတယ်။တချို့နေရာတွေမှာတော့စစ်ကောင်စီတပ်တွေကစစ်ဘေးရှောင်စခန်းတွေထဲကိုရောက်ရှိလာတဲ့အတွက်စစ်ဘေးရှောင်နေရာတဲ့ဒေသခံပြည်သူတွေဟာစိုးရိမ်ကြောက်ရွံ့မှုတွေနဲ့ဘဝလုံးချုံမှုရှိတဲ့အခြေအနေကိုရောက်ရှိနေတယ်လို့ Radio season go nasin nijare
Miva Bidu Along Shun Lan Tami Jabazi Shun Jamaga Amiga.